မင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီဝီဘီရုံးမြတ်တန်ကြာရဲ့မနက်10:00အချိန်ရရှိထားတဲ့ဒိုင်းတွေကိုတင်ဆက်ပေးမှာပါရှမ်းပြည်နယ်အတွင်းကကျေးသီးမိုင်းကန်ကြောင်မဲ့မြို့နယ်တွေမှာရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS နဲ့ရှမ်းပြည်သူတရေးပါတီ SSPP မဟာမိတ်တပ်တွေကြားမှာတလားကြော်ကြာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အဲ့ဒီမြို့တွေမှာစစ်ဘေးရှောင်9000ကျော်ရှိနေပြီဖြစ်ကြောင်းစစ်ဘေးရှောင်ကူညီနေတဲ့သူတွေကပြောဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲ့မြို့နယ်မိုင်းကော့မြို့ကစစ်ဘေးရှောင်တွေအတွက်စားနပ်ရိက္ခာစေဝါနဲ့ကျန်းမာရေးဆောင်ရှောက်မှုတွေလိုအပ်နေကြောင်းကူညီနေတဲ့သူတွေကပြောဆိုပါလေအဓိကလိုအပ်နေတာကတော့ကျန်းမာရေးဆောင်ရှောက်မှုအပိုင်းမှာဖြစ်ပြီးရာသီသုတ်ကွေးဖျားတာတွေရှိကြောင်းကိုဗစ်ကာကွယ်မှုနဲ့လက်ဆေးရည်နှာခေါင်းဆီးတွေလိုအပ်နေတယ်လို့ကြောင်မဲရှမ်းစာပင်နဲ့ယဉ်ကျေးမှုအသင်းဥက္ကဋ္ဌဆိုင်းဟန်ကပြောဆိုပါလေတင်းရှောင်လာတဲ့သူတွေကိုမိုင်းကော့မြို့ပေါ်ကပုံကြီးကြောင်းရှမ်းစာပင်ယဉ်ကျေးမှုကြောင်းနဲ့မိုင်းကော့အနီးဝင်းကျင်ကကြေးရွာတချို့ကဖုန်ကြီးကျောင်းတွေမှာယာယီစပေးရှောင်စခန်း6ခုဖွင့်ပြီးဆောင်ရှောက်နေတာဖြစ်ပါတယ်။ RCSS နဲ့ SSPP နှစ်ဖက်တပ်ဖွဲ့တွေကြားမှာကြောင်မဲမြို့နယ်အတွင်းတော့ဆန်ညောင်မောင်းကွန်ကောပန်လင်ကြေးရွာအုပ်စုတွေအတွင်းမှာဇူလိုင်လကုန်ပိုင်းကစပြီးတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းမှာကျဉ်ကျံမိုင်းတွေထိလို့အရက်သားထိခိုက်တေဆုံးမှုတွေလည်းရှိနေတယ်လို့သိရပါတယ်ခင်ဗျာ။ဒီကနေ့မနက်တနားရီဝင်းကျင်ကကုတ်ခိုင်မြို့မှာဈေးမီးလောင်ကျွတ်မှုဖြစ်ပွားခဲ့ပါတယ်။မီးလောင်တာကတော့မြို့နေပြည်သူတွေကဝိုင်းဝန်းပြီးမီးနှိမ့်တက်နိုင်ခဲ့ကြောင်းသိရပါတယ်။မီးလောင်မှုကြောင့်ထိခိုက်ဆုံးရှုံးမှုအခြေအနေကိုတော့မသိရသေးပါဘူးခင်ဗျာ။စစ်ကောင်စီဟာကိုဗစ်နဲ့ပတ်သက်ပြီးလူအများအများတေဆေးလိုတဲ့ဆန္ဒနဲ့ရွေချက်ရှိရှိလစ်လျူရှုထားတာဖြစ်တဲ့အတွက်ရာဇဝတ်မှုမြောက်တယ်လို့ NUG လူအခွင့်ရေးဝင်ကြီးကပြောဆိုလိုက်တာပါဒီသတင်းကိုတော့ထပ်အောင်ကပြဖို့ထားပါတယ်ခံစားနိုင်လို့ကိုဗစ်တတိယလိုင်းတန်ကိုမြန်မာပြည်သူတွေအလူးလက်ခံစားနေကြရတာဖြစ်ပြီးတုတ်တန်တွေမှာအလောင်းတွေမနိုင်မနှင်းဖြစ်တဲ့အထိသေဆုံးမှုကလည်းမြင့်တက်နေတာပါမြေပြင်မှာအခြေအနေဆိုးဆိုးဝါးဖြစ်နေပေမဲ့စီးရုံတွေကလူနာအလုံးကိုအလုံလောက်လက်ခံကုသပေးနိုင်တာမရှိသလိုလူနာတွေအတွက်အောက်ဆီဂျင်ရနိုင်မဲ့လမ်းကြောင်းတွေကိုစစ်ကောင်စီကတားဆီးပိတ်ပင်တာတွေရှိနေတာပါဒါကြောင့်ဒေသုံတော့အစမတန်မြင့်တက်လာတာဖြစ်ပြီးစစ်ကောင်စီရဲ့ဆောင်ရွက်မှုဟာတာမန်လူခွင့်ရေးချိုးဖောက်မှုစေကုသခွင့်ပိတ်ပင်မှုတွေမဟုတ်တော့ပဲရည်ရွယ်ချက်ရှိရှိနဲ့လူအများများဒေသုံအောင်ဆောင်ရွက်တာဖြစ်တဲ့အတွက်ရာဇဝတ်မှုမြောက်ပြီးတရားဝင်ရဲ့စီရင်မှုကိုမဖြစ်မနေခံရလိမ့်မယ်လို့အမျိုးသားညီညွတ်ရေးဆိုရာလူခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောဆိုရတယ်ဟုတ်ကဲ့ခုနပြောခဲ့သလိုပဲဒီကိစ္စတာမန်လူခွင့်ရေးချိုးဖောက်မှုကျန်းမာရေးဆိုင်ရာအခွင့်အရေးကိုမြင့်ပယ်ဖို့မခါတော့ဘူးတကယ်ကိုယူရချင်းရှိရှိနဲ့လူအများအများတင်ဆုံးမှုအတွက်လှုပ်ဆောင်ရဖြစ်တဲ့အတွက်ဂျက်စဝဲမှုမြောက်တဲ့အကြောင်းကျွန်တော်ပြောထားပြပါမယ်။ဂျက်စဝဲမှုကျူးလို့ရရှင်တော့တရားဥပဒေစီရင်မှုကိုကျွန်တော်ခံရမှာပါပဲ။ဘယ်သူမှတရားဥပဒေထက်မှလည်းမရှိသလိုဒီလောက်ကြီးမားသောနိုင်ငံတကာဂျက်စဝဲမှုကျူးလို့မှုကနိုင်ငံတကာနဲ့သက်ဆိုင်တဲ့တရားစီရင်မှုမဖြစ်မနေအကျောက်သွားပါလား။စစ်ကောင်စီကလူတို့ရဲ့အခွင့်အရေးရပိုင်ခွင့်တွေကိုမလေးစားသလိုအနာတီမြေကြီးအတွက်အသုံးချနေတာဖြစ်တဲ့အတွက်စစ်ကောင်စီကိုအများဆုံးဖယ်ရှားနိုင်ဖို့နိုင်ငံတကာမှာလည်းတာဝန်ရှိတယ်လို့ဆိုပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့အခုဒီလိုမျိုးလှုပ်ဆောင်ခြင်းကတော့တကယ်ကိုပြည်သူလူထုကိုလူ့ခွင့်ရေးကိစ္စဘာမှမလေးစားဘူး။ပြည်သူလူထုကိုကိုယ့်အတွက်တော့အသုံးချမယ်တည်ဆုံသွားဖို့အတွက်ရည်ရွယ်တဲ့အရာကလှုပ်ဆောင်နေတဲ့ဟာကဒီလိုမျိုးစစ်ကောင်စီစစ်အုပ်စုအနေနဲ့လှုပ်ဆောင်နေတာဖြစ်တယ်။သူတို့ကိုအမြန်ဆုံးပြီးနဲ့ကျွန်တော်တို့ဒီအာဏာနဲ့ဖယ်ရှားနိုင်ဖို့အတွက်နိုင်ငံတကာမှာတာဝန်ရှိတယ်ဆိုတဲ့အကြောင်းနိုင်ငံတကာကဒီထက်ပိုမိုပြီးတော့လှုပ်ဆောင်ပြီးတော့အရေးကြီးဆောင်ရွက်မှုတွေဖြစ်လာဖို့အတွက်လည်းကျွန်တော်ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်။စစ်ကောင်စီကပြီးခဲ့တဲ့24နာရီတွင်ကိုဗစ်တည်ပြီးလူနာ145ဦးရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းဒေသုံးစင်းဟာစစ်ကောင်စီထုတ်ပြန်ထားတဲ့အရေးတွက်ထက်မြေပြင်မှာပိုများနိုင်ပြီးတရက်ကိုအနည်းဆုံး900ဝန်းကျင်ထိဒေသုံးနေတယ်လို့ကူညီကယ်ဆယ်ရေးဆောင်ရွက်နေသူတွေကခန့်မှန်းထားပါတယ်။ကျွန်တော်ထပ်အောင်ပါရခိုင်ပြည်နယ်မြောက်ဦးမြို့နယ်ဇင်မောကင်စစ်ဘေးရှောင်စခန်းမှာဇူလိုင်လ14ရက်နေ့ကကိုဗစ် -19 ရောဂါပိုးတွေ့ရှိတဲ့သူတယောက်ရှိလာပြီးတဲ့နောက်ထပ်မံကူးစက်မှုပြန်ပွားမှုမရှိစေဖို့အတွက်စခန်းတစ်ခုလုံးကိုလော်ရောင်းချထားတယ်လို့သိရပါတယ်။အဲ့ဒီစစ်ဘေးရှောင်စခန်းမှာနိုင်ငံတကာအဖွဲ့အစည်းတချို့ကကူညီထောက်ပံ့ပေးနေပေမဲ့လည်းလုံလောက်တဲ့အကူအညီတွေကိုမရတဲ့အတွက်ကြောင့်စစ်ဘေးရှောင်တွေဟာဖြစ်တယ်လို့ရှာဖွေစားတောက်နေရတဲ့အတွက်အခုလိုသွားလာကန့်တက်လိုက်တာကြောင့်စစ်ဘေးရှောင်တွေဟာစားတောက်ရေးတွေမှာပိုပြီးအခက်အခဲရှိလာနိုင်တယ်လို့လည်းရတဲ့ဆောင်ဆရာတော်ကနေပါလေအခုလိုစစ်ဘေးရှောင်စခန်းတစ်ခုလုံးကိုအတော်အလာကန့်တက်ထားတဲ့အတွက်ကိုဝင်းဆောင်မိခင်တွေကလေးငယ်တွေနဲ့နာသာရှည်ယောဂါဖြစ်နေတဲ့သူတွေရဲ့ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေကလည်းစိုးရိမ်စရာဖြစ်လာနိုင်တယ်လို့
เสียรอว่าไม่นะวะเซิงไกบอสเบชอสแคมาซุยไอ้หนองสุ9955ชีบิยูเยก็395ดิโกเบบูตุ้ยชิลูนาชิลาบิเดหนองสแคนตะคูลงโกอตอละกั้นตะทะเดอตั่วซาตอกยีรึมาชาพุยซาตอกพุอะแคแคฤชิลาบิแมงกะกาพွဲซีรึนีเนกุนีทอกปั่นเบสีเจนเนลุเลสเปเชียลเมกะเปียวสู่วาดิเนี่ย စစ်ကောင်စီဖွဲ့အုပ်ချုပ်နေတဲ့မြန်မာနိုင်ငံမှာကိုဗစ်-19ကူးစက်လှိုင်းအသစ်ဟာနိုင်ငံတော်ကပြန့်နှံ့နေတဲ့အမျှပုံမှန်ထက်ပိုများတဲ့လူသေရုပ်အလောင်းတွေရာနဲ့ချီပြီးတင်းကျပ်ပေးနေရပါတယ်။မြန်မာနိုင်ငံရဲ့ဒေသအသီးသီးမှာမှတ်တမ်းတွေအရဆိုရင်ကျမကြီးနဲ့အားသာဝန်ကြီးဌာနကထုတ်ပြန်ထားတဲ့တေဆုံမှုတွေထက်နေ့စဉ်တေဆုံတဲ့သူဦးရေကပုံမှန်များပြားနေတာကိုတွေ့ရှိရပါတယ်။ကိန်
ตัวเนี่ยเราเนี่ยกูเต็มใจมาอาตัวว่าแค่นั้นเหรอพี่เกดเต็มไปกับเตี้ยกูเนี่ยวิ่งเฉียนเราสี่เกวีแต่หาปมแม่เมียวเล่นท่าเรื่อยตัวแท้ไม่ทราบจะปมยานี่เดี๋ยวรู้อาตัวว่าวันเสาร์มือเป็นนี่เดี๋ยวตัวเปล่าเลยจังหวะเดชชาตุกันนักขุมาเลยเว้ยแต่เนี่ยกูมีเต็มใจเรื่อยเราเอี่ยตัวก็เลี้ยงในง่ายจะมาสี่เดี๋ยวรู้สัวเลยอยู่เดี๋ยวเราเนี่ยกูเต็มใจเรื่อยสี่กูเตยูปุ๊บสองปีนี่ยาละแต่เนี่ยกูพิเศษ ลูกเดียวเราเนี่ยกูเต็มใจเรื่อยสี่กูเตยูปุ๊บสองปีนี่ยาละแต่เนี่ยกูพิเศษลิซเจอร์เนี่ยลูกบีบีวุ้นส่งวุ้บีลองเตะปีเดียวตัวก็เปลี่ยวไปเลยมีแบบพอลูเรย์ยังคงก็ข้ามแม่นายกุนิมุตีท่องท่าเดียวตัวก็ตัวเองเต็มตาเสียเสียงเนี่ยนายเนี่ยอ๋อลูกนายทอลูนอกจากประหิตาตมารีทักคอยอยู่ยาเดียวลูกสัวเลยยามาในงานยาดูดีอาจีจงยูพีเดมันลิบิวมาสุยแต่ชาติยังไม่มาแต่ชาโยกันเนี่ยตีส่งเนี่ยตัวเองกูอาตัววันสองมูลลูกปีนี่เจ้าม
ဒီကနေ့ကျွန်တော်တို့ကတော့ချောက်ဆက်သုံးလုံးတင်းကျူပြီးခဲ့တယ်လို့တင်းကျန်ကြီးကျက်သူတယောက်ကပြောဆိုပါတယ်ဖေဖော်ဝါရီလ၁ရက်ကရွေးကောက်တင်းနောက်ခံခေါင်းဆောင်ဒေါ်ဆန်းစုကြည်အစိုးရရဲ့အာဏာကိုစစ်တပ်ကအကြမ်းဖက်သိမ်းယူပြီးတဲ့နောက်မှာကျမရဲ့စစ်ဆင်မှုတွေပြိုလဲခဲ့ပြီးတကယ်တမ်းကူးစက်ခံခဲ့ရတဲ့အခြေအတွက်ဟာတရားဝင်ထုတ်ပြန်တဲ့အခြေအတွက်ထက်အများကြီးပိုရှိနိုင
မြန်မာနိုင်ငံမှာတရက်အတွင်း COVID-19 ရောဂါကူးစက်မှုအသက်4188ယောက်သေဆုံးတဲ့သူ165ယောက်ရှိခဲ့ပြီလို့ရောဂါကူးစက်ခံရသူအတည်ပြုလူနာကစုစုပေါင်း23,245ယောက်ရှိလာခဲ့ပြီလို့စစ်ကောင်စီရဲ့ကျန်းမာရေးနဲ့အားသောဝန်ကြီးဌာနကဇူလိုင်လ15ရက်နေ့ညမှာတိုင်းထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုမှာတော့အာနာဖီဆန်ရစ်လှုပ်ရှားမှု CDM မှာပါဝင်နေကြတဲ့ဆေးရုံတွေတခွဲစမ်းသပ်ခန်းတွေမပါဝင်ပဲဆေးအုပ်စုလက်အောက်ခံတက်မတော်ဆေးရုံတွေအများစုမှာစမ်းသပ်စစ်ဆေးခဲ့တဲ့အတွက်ရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းအဆတော့မသိနိုင်သေးပါဘူး။ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နာရီအတွင်းတခွဲနမူနာ11,044ခုကိုစစ်ဆေးတဲ့အခါမှာရောဂါပိုးကူးစက်မှုအသက်4,188ယောက်တွေ့ရှိခဲ့တာပါ။အဲ့ဒီအပြင်လူနာ165ယောက်ကထပ်မံပြီးတော့စံချိန်တင်သေဆုံးခဲ့တာဖြစ်ပြီး COVID-19 ရောဂါကူးစက်ခံရသူစုစုပေါင်းသေဆုံးတဲ့သူ4,346ယောက်ရှိခဲ့ပြီလို့စစ်ကောင်စီရဲ့လက်အောက်ခံကျန်းမာရေးနဲ့အားသာဖွံ့ဖြိုးဌာနကတရင်ထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ရက်ကတော့သေဆုံးသူအသက်89ယောက်ပဲရှိခဲ့တာပါ။ပြီးခဲ့တဲ့24နှစ်အတွင်းမှာရောဂါပြန်လဲသက်သာလာတဲ့အတွက်ဆင်းဝင်ကဆင်းဝင်ရတဲ့သူအထိအတွက်က2,169ယောက်ရှိခဲ့ပြီလို့သိရပါတယ်။စစ်ကောင်စီရဲ့ကန့်သက်ထိန်းချုပ်မှုတွေကြောင့်ရန်ကုန်မြို့မှာအောက်ဆီဂျင်လိုအပ်တဲ့အခြေအနေပုံမှန်ဆိုးရွားလာတယ်လို့ကိုဗစ်ကူးစက်ခံရတဲ့သူတွေရဲ့မိသားစုဝင်တွေကပြောဆိုပါတယ်။ဒီသတင်းကိုသူတချမ်းသာကပြပူထားတာပါ။စစ်ကောင်စီကအောက်ဆီဂျင်ထုတ်နိုင်တဲ့အစိုးရစက်ရုံတွေကိုပြည်သူတွေကိုမရောမှုဇူလိုင်17ရက်နေ့မှာကန့်သက်ခဲ့တာပါ။အဲဒီနောက်ပိုင်းမှာတော့ပုဂ္ဂလိကစက်ရုံတွေကိုပါကန့်သက်တာတွေရှိလာတဲ့အတွက်ရန်ကုန်တစ်မြို့လုံးမှာအောက်ဆီဂျင်ပုံမှန်ရတာ10နေရာနီးပါးပဲရှိတော့တယ်လို့ယောဂဘိုးကူးစက်ခံရသူတွေရဲ့မိသားစုဝင်တွေကပြောပါတယ်။ရန်ကုန်မြို့မှာအောက်ဆီဂျင်ဟာရွှေထက်ရှားနေပြီးငွေပေးတာတောင်လူတစ်လောက်မရနိုင်ဘူးလို့စက်မှုဆောင်မှာတန်းစီနေသူတယောက်ကပြောပါတယ်။ကြာကို၄ရက်ရှိပြီဟိုပြေးဒီပြေးနဲ့ဘယ်မှမမရဘူး။မနက်တော့ဒီတန်းစီတဲ့3နာရီဆိုရောက်လေရောက်ပြီးလည်းဘာမှမဖြစ်ဘူး။အောက်ဆီဂျင်ကဘယ်လောက်ခက်ခဲတယ်ကို။အရန်ကိုတော်တော်ခက်ခဲတာကို။တွေးလို့ရင်တွေးဝယ်လို့ရတယ်ကို။ဘာမှဝယ်လို့မရဘူးလေ။တော်တော်ဒုက္ခရောက်
Yangon seyong ni ma yoga kusa kanare migen ngu saunne du tiyao karo seyong nga seyeng tu me shugu oxygen shara tomiya shi nebi pipi me lowa mea de ulu sobare. Oxygen uwe wune pongman piyan pipu sha puira nea nane bi pipi dwa kangu we pong cha aro me lu sobare. Lumu kwenye dwe ma kuni le sole prahita atenyo na seyong nega le manai menen piyan nebi alongo mkuni na nore dwa lumnari ma kake piyan nebare. ที่พิจารณาเรื่องสกังสิกาตรุกุนิมาพิมพ์มาสุดเลยชิเนียงตุนบุบีปิดูเรื่องตั้งแต่จักรยานนี่แล้วสบายเลยพี่ว่าไม่ใช่นะตรุกับปิดูยันตันนี่ละกันจีนมูจาร์ก็พัฒนาในนั้นเอาจริงมูจาร์ก็พัฒนาในนั้นที่ปิดูสองช่องไม่ได้ปิดูตัดตัวไปตัวตรุกที่ต่างกันกุนิมาเว้ยที่ยันดูเรื่องอะไรเกี่ยวกับอาเซียนที่ไม่ปนกันปอนตรุกบอกว่าไอ้ช่องนี้บอกว่าผมไล่ไปแล้วเอาจริงโอ้ยใช่ยังไงมาใช่ยังตะคุก อ้าวอุปลาอุปยตุลโอไลเป็นยังไงอาจารย์ผมบอกเลยก่อนไม่เอาไหนยังงูก็เซลล์นี่มาเลยลูน่าท้าวเนี่ยมันชีดโลออกซิเจนเนี่ยลงน้ำมันชีบุลูน่าเดียวมีตาดูเหงาเปลี่ยวไปเลยออกซิเจนไม่เอาลูเซลล์เต็มหมดทั้งสิ่งเซลล์ชีมาเว้ยเกลือนตาดูเลยมีอาเปียชีนี่เลยลูเลยสบายเลยเซกังสิกาออกซิเจนทั้งลมหัวทั้งเชื้อเลือดทั้งพอมีเลยด้วยเนี่ยเลยลูสบายเลยแล้วเฮ้ยมีเนี่ยเสียสันตาวยากกว่ามาออกซิเจนไม่เอาลู นี่มาเว้ยเดี๋ยวส่งเสียเอาเจอชิ้นนี้ไปลงสบายเลยที่การเราพิชอบอีกบ่เนาะจะมาด้วยโหดีออกซิเจนนี่แม่ดีเซลล์นี่อะไรโหดูตัวเราโหดูที่นี่ดีดีใจโหโหอาจจะว่าหัวเล็บแทนลงไม่ยากพิจารณาด้วยดีดีการดูดีเนี่ยดีเยอะกว่าเดิมนี่แม่มาโซเชียลออกซิเจนโหยังแล้วไม่ใช่หรอเนาะที่ปกติการใช้ยังไงโหเทคโนโลยีพิชอบอีกบ่เนาะจะมา ในที่เดียวเนี่ยดาวโจมตีมาเลยใช่ไหมสกังสิกาจุลัยสัตย์เนี่ยก็ส่วนออกซิเจนใช้ยังไงมาปกติก็ไม่ยอมมุกันตาตาฮะส่วนใช้ยังไงเนี่ยสันดารีมาต้องพิบุมลงเล่าตาจังหวะจังพิบถ้าบาร์เลยปกติก็ใช้ยังไงก็เราเจ้าเวียนยังอยากให้นามิวมีสิเดบิเมสกังสิกาใช้ยังไงทั่วโลกอันนี้ยังจะอยู่ล่าสุดนั้นตัวเลยใช้ยังไปเช่นเดียวกับพิบสุดถ้าบาร์เลยคุยกับไปเดี๋ยวมายังก็มีอยู่ตัวตั้งแต่เนี่ยเรามาเรียนเที่ยวก็ยังลองเนี่ยวันเจมี
ကထုတ်ပြန်တဲ့သေဆုံးစီးရင်ထက်မြေပြင်မှာပိုများနိုင်တယ်လို့ခန့်မှန်းကြပါတယ်။ကျွန်တော်တုတ္တချန်တာပါ။မန္တလေးမြို့မှာဇူလိုင်လ15ရက်နေ့ကကိုဗစ် -19 အန်တီဘယ်လူနာနဲ့တန်တရားရှိတဲ့လူနာ23ယောက်သေဆုံးခဲ့တယ်လို့မြို့ကပရဟိတအသင်းထံကနေသိရပါတယ်။ဇူလိုင်လ15ရက်နေ့ကမန္တလေးဆေးရုံကြီးရင်ခွဲရုံမှာအယောက်20အရက်ထဲမှာကိုဗစ်တန်တရားရှိသူ2ယောက်သေဆုံးခဲ့တဲ့အခါပရဟိတမင်းကောင်ရှာဖွေကယ်ဆယ်ရေးအဖွဲ့ကအေးငြိမ်တုတ်တန်ကိုပို့ဆောင်တင်ယူပေးခဲ့တာပါ။အဲ့ဒီအပြင်အရက်ထက်မှာကိုဗစ်တန်တရားနဲ့တည်ဆုံးတဲ့သူတယောက်ကိုလည်းမြတ်တရာကုညီကယ်ဆယ်ရေးအသင်းကအေးငြိမ်တုတ်တန်ကိုကုညီပို့ဆောင်တင်ယူပေးခဲ့ပါတယ်။ကိုဗစ်ကြောင့်တည်ဆုံးတဲ့သူစီရင်ဟာမန္တလေးမြို့ခံပရဟိတအသင်းတချို့ရဲ့ကုညီဆောင်ရွက်ပေးတဲ့အချက်လက်တွေသာဖြစ်ပြီးမြေပြင်မှာတည်ဆုံးသူစီရင်ကပိုများနိုင်တယ်လို့ဆိုပါတယ်။တည်ဆုံးသူအများစုကအောက်ဆီဂျင်မလုံလောက်တဲ့အတွက်အသက်ရှူရပ်ပြီးတည်ဆုံးတာဖြစ်ပါတယ်။ရက်ွက်အတွင်းအပြင်စေကန်းတွေပြပြီးကြိတ်ကုနေကြရတဲ့လူနာတွေအိမ်မှာပဲကုသမှုခံယူနေရတဲ့လူနာတွေနဲ့ကိုဗစ်ယောဂါတန်တရားနဲ့တည်ဆုံသွားတဲ့သူတွေလည်းများစွာရှိနေပါတယ်ခင်ဗျာ။ကိုဗစ်အခြေအတွေ့လှုပ်အားပေးနေတဲ့လူငယ်တွေကိုခေါ်ယူနေပေမဲ့စစ်ကောင်စီလက်အောက်မှာအလုပ်လုပ်ဖို့အစီအစဉ်မရှိဘူးလို့ကိုဗစ်အခြေလှုပ်အားပေးခဲ့တဲ့လူငယ်တွေကပြောဆိုပါတယ်။ဒီသတင်းကိုသုတချမ်းသာကပြောပြထားတာပါ။စစ်ကောင်စီကဖွင့်လာတဲ့စင်တာတွေနဲ့ဆေးရုံတွေမှာအကူအညီပေးဖို့လိုအပ်ပြီးလူငယ်တွေကိုစစ်ကောင်စီကခေါ်ယူနေတာပါ။ကိုဗစ်ပထမလိုင်းနဲ့ဒုတိယလိုင်းမှာကူညီခဲ့တဲ့လူငယ်တွေကတော့စစ်ကောင်စီရဲ့ပြည်သူပေါ်ထားတဲ့စေတနာမမှန်တဲ့အတွက်သူတို့နဲ့ပူးပေါင်းပြီးအလုံးမလုံးချင်လို့ဆိုကြပါဗျ။စစ်ကောင်စီကဖွင့်လာတဲ့စင်တာတွေဆေးရုံတွေမှာကိုဗစ်လူနာတွေအတွက်လုံလောက်တဲ့ကျန်းမာရေးအထောက်အကူပြုပစ္စည်းတွေပံ့ပိုးမှုတွေမရှိတာဟာစေတနာမမှန်တာကိုဖော်ပြနေတာလို့လိုအပ်ပြီးဦးဆောင်လူငယ်တယောက်ကပြောပါဗျ။ပထမလိုင်းနဲ့ဒုတိယလိုင်းမှာကူညီခဲ့တဲ့လူငယ်တွေဟာလက်တလုံးမှာပြင်ပမှာပဲကိုအစုအဖွဲ့လိုက်လောက်အပ်ပေးနေကြပြီးစစ်ကောင်စီနဲ့တွဲပြီးတော့အလုံးမလုံးချင်ဘူးလို့ဆိုကြပါတယ်။သူတို့နဲ့တော့တွဲလို့လို့မဖြစ်သူတို့နဲ့တွဲလို့လို့ကျမတို့ကသူရဲ့ဩစာအောက်ခံလို့သူကသာသူထားတယ်အကြောင်းတစ်ချောင်းမှာအုတ်ချုပ်ကာလမှာသူတို့စစ်ကကနေပြီးတော့လုံချိုရင်းထားယူတဲ့အချိန်မှာဘာဖြစ်လဲဆိုတော့အထင်းမှရှိရဲ့အဲ့ဒီတော့ပြီးတော့ပြန်မနော် patient တွေကဘာဖြစ်လဲဆိုတော့အရင်းတက်ကြံဆက်ဆက်တော့ patient တွေမလုပ်လို့ဆိုရှင်သူကပြန်နေပြန်နေတကယ်ကြီးဖြစ်တာဟုတ်အဲ့လိုပုံစံမျိုးရှိတယ်သူကသူ့လုံချိုရင်းကမဆိုင်ကျမတို့ကကိုဗစ်ကူးစက်ခံလူနာတွေဟာအောက်ဆီဂျင်ပြတ်လတ်တာစနစ်တကျကုသဆောင်ရှောက်မှုမရှိတာတွေကြောင့်မလိုလားအပ်ပဲအသက်ဆုံးရှုံးနေကြရပါတယ်။
ကိုဗစ်ရောဂါပိုးရှိမရှိစနစ်တကျစစ်ဆေးပေးတာမျိုးဆက်ဆက်လူနာတွေကိုထိန်းသိမ်းစောင့်ကြည့်တာမျိုးလည်းစစ်ကောင်စီကမဆောင်ရွက်ခဲ့တဲ့အတွက်မြန်မာနိုင်ငံအတွင်းပိုးကူးစက်မှုအခြေအနေဟာမခန့်မှန်းနိုင်တဲ့ပမာဏဖြစ်နေပါတယ်။ပြည်သူတွေကိုအကူအညီမပေးတဲ့အပြင်လိုအပ်နေတဲ့အောက်ဆီဂျင်ကိုကန့်သတ်ချုပ်ကန်တာအကူအညီပေးနေတဲ့ပရဟိတအဖွဲ့တွေကိုဖိအားပေးနေတာတွေကိုအမြန်ဆုံးရပ်တန့်ပေးဖို့လူငယ်တယောက်ကတိုက်တွန်းပါတယ်။ကျွန်တော်လောကသူတို့လောက်မှလုပ်ချင်စမ်းတာမရှိဘူး။ဒါသူတို့ကတကယ်တမ်းပြီနဲ့ပြည်သူတို့ဘောစေတနာရှိလို့ရှင်တမှုဝန်ထမ်းဖေဖေအဖွဲ့တွေသွားလို့ရှင်လုံညုံရသူတို့ဆက်ဆဲကြတဲ့ဆက်စီတကယ်လူနာပါလာလို့ရှင်တကယ်တန်ရဖြုတ်ဖွဲ့မှာပါလို့ရှင်လွတ်လပ်လပ်သွားဝင်ပြုပါပြီးတော့ဒီအောက်ဆီဂျင်နဲ့ပိတ်ထားတာမျိုးတွေဒါအဲ့ဒါမျိုးတွေကိုဟိုပြန်ဖွင့်ပေးဖို့လိုအပ်တယ်ပေါ့နော်။ဒါကသူတကယ်စေတနာအမှန်လို့ကျွန်တော်အနေနဲ့ယူဆလို့ရမယ်။ကိုဗစ်အခြေအနေဆိုးရွားလာတာနဲ့ပတ်သက်ပြီးစစ်ကောင်စီက CDM ဆရာဝန်တွေနဲ့ကျန်းမာရေးဝန်ထမ်းတွေကြောင့်အခြေအနေပိုဆိုးရတယ်လို့ဆိုထားပါတယ်။ဆရာဝန်တွေနဲ့ကျန်းမာရေးဝန်ထမ်းတွေကို contract စနစ်နဲ့ပတ်သက်ပေးပြီးခေါ်မယ်လို့လည်းစစ်ကောင်စီဥက္ကဋ္ဌကပြောဆိုထားပါတယ်။အမျိုးသားညီညွတ်ရေးဆိုရလူခွင့်ရေးဆိုင်ရာဝန်ကြီးကတော့စစ်ကောင်စီကပြည်သူတွေအသက်ဆုံးရှုံးမှုကိုသိရတဲ့မကူညီတာဟာရည်ရွယ်ချက်ရှိရှိလူအသက်ကိုဆုံးရှုံးစေပြီးလူသားမဆန်တဲ့ပြစ်မှုကိုကျူးလွန်တာလို့ဆိုပါတယ်။ CDM လုပ်နေတဲ့ကျန်းမာရေးဝန်ထမ်းတွေဆရာဝန်တွေကိုဒူဒူကပြန်ပြီးတော့အထင်မှားကိုလှုပ်ဆောင်ပေးမယ်အောင်မြင်မဟုတ်ပါဘူး။ဒါကြောင့်လဲဆိုတော့ဒီလိုလူတွေကလူတို့ကိုဒုက္ခရအောင်လှုပ်ဆောင်နေတာမဟုတ်ဘူး။လှုပ်ဆောင်နေတာလူတို့ကိုဒုက္ခရအောင်လှုပ်ဆောင်နေတဲ့စေအုပ်စုကြောင့်ပူပေါင်းဆောင်ရွက်မှုရှိတာဖြစ်ပါတယ်။အဲ့တော့သူတို့စေအုပ်စုရဲ့လုပ်ငန်းတွေကမပါဝင်ပေမဲ့ကျန်းမာရေးဝန်ထမ်းတွေနဲ့တပိုင်းတစ်နိုင်လှုပ်ဆောင်နေတာရှိတယ်။စေတနာဝန်ထမ်းတွေတပိုင်းတစ်နိုင်လှုပ်ဆောင်နေတာရှိတယ်။သူတို့ရဲ့လှုပ်ဆောင်မှုတွေခုနပညာပေးမှုအပိုင်းဒါနဲ့ပတ်သက်ပြီးတော့လိုအပ်တဲ့ကုညီဆောင်ရှောက်မှုတွေသူတို့လုပ်နေတာ။အဲ့တော့ဒါက CDM လုပ်ပေမဲ့တော့ဒီလိုမျိုးပြည်သူလူထုရဲ့အခြေအိုးကိုဆက်လက်ပြီးတော့လှုပ်ဆောင်နေတာဖြစ်ပါတယ်။စစ်ကောင်စီက CDM ဆောင်နေတဲ့ကျန်းမာရေးဝန်ထမ်းတွေလှုပ်အပ်ပေးလူငယ်တွေကိုပြည်သူတွေအမြင်ဆောင်အောင်ဝါဒဖြန့်နေပေမဲ့စစ်ကောင်စီရဲ့လှုပ်ရမ်းတဲ့သဘောထားကိုပြည်သူတွေနားလည်မယ်ဆိုတာကိုယုံကြည်တယ်လို့ဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်။ဇူလိုင်၁၂ရက်နေ့ကစပြီးရန်ကုန်မြို့နယ်မြို့ကြီးတွေကတုတ်တန်တွေမှာအောက်ဆီဂျင်ပြတ်ပြီးတည်ဆုံသူအများအပြားကိုမနိုင်မနှင်းတကြိုနေရပါတယ်။စစ်ကောင်စီကထုတ်ပြန်တဲ့ပိုးကူးစက်နှုန်းနဲ့တည်ဆုံနှုန်းထက်ပိုပြီးမြေပြင်မှာအခြေအနေပိုဆိုးနေတယ်လို့အကူအညီပေးနေတဲ့ပရဟိတအဖွဲ့တွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။မြန်မာနိုင်ငံမှာကိုဗစ် -19 တတိယလှိုင်းဖြစ်ပွားမှုနှုန်းပိုမြင့်တက်လာတဲ့အပြင်ပြည်သူတွေအနေနဲ့အောက်ဆီဂျင်ပြတ်လက်မှုတွေဖြစ်ပေါ်လာခဲ့ပြီးတဲ့နောက်ကိုဗစ် -19 ရောဂါကာကွယ်ရေးပစ္စည်းတွေမှာဈေးနှုန်းမြင့်တက်လာခဲ့ပြီးစိုင်တွေမှာပစ္စည်းပြတဲ့အထိဖြစ်လာခဲ့ပါတယ်။ဒီအခြေအနေတွေကိုကြော်လွှားနိုင်ဖို့အတွက်တာကိတာမြို့နယ်အတွင်းကကြောင်းသားလူငယ်တွေဥဆောင်ပြီးပြည်သူကပြည်သူကိုပြန်လည်စောက်ရှောက်ပါဆိုတဲ့လှုပ်ရှားမှုတစ်ခုပြုလုပ်ကတာကိတာမြို့နယ်အတွင်းလူစီကားတဲ့နေရာတွေမှာကိုဗစ် -19 ကာကွယ်ရေးလမ်းညွှန်စားဆောင်တွေနဲ့နှကောင်းစည်းတွေကိုလိုက်လံဝေခါခဲ့ကြပါတယ်ဇရိုင်းနယ်ဟိုမလင်းမြို့မှာဇူလိုင်လ15ရက်နေ့ညနေပိုင်းကကိုဗစ်လူနာ4ယောက်ထပ်မံသေဆုံးကြောင်းသိရှိရပါတယ်။သေဆုံးခဲ့တဲ့သူတွေဟာစစ်ကူတနေရင်သေဆုံးသွားတယ်လို့ဟိုမလင်းမြို့ပရိသတ်လောက်ကန်နေတဲ့တယောက်ကပြောဆိုပါတယ်။နေ့ညနေပိုင်းကလည်းကိုဗစ်အသီးပြုလူနာထက်သွေးလူနာ26ယောက်တွေ့ရှိခဲ့လို့အခုဟိုမလင်းမြို့မှာကိုဗစ်ကူးစက်တဲ့သူစုစုပေါင်း695ယောက်ရှိနေပါပြီ။စစ်ရုံစင်းလူနာကတော့383ယောက်ရှိပါတယ်။စစ်ကူတမှုခံယူနေတဲ့လူနာကတော့290ရောက်ရှိပါတယ်အသက်ဆုံးရှုံးသွားတဲ့သူက14ရောက်ထိရှိလာခဲ့ပြီလို့ပရိသတ်လုတ်ကန်နေတဲ့သူတွေကပြောဆိုပါတယ်ခင်ဗျာဒီဘီရုံမြန်တန်ကြရဲ့မနေ့စနေနေ့ချင်းရရှိထားတဲ့ဒိုင်းတွေကိုတင်ဆက်ပေးခဲ့တာပါကျွန်တော်အောင်သူပါ